မင်္ဂလာပါချက်စီသင်းကိုအားပေးနေကြတဲ့ချက်စီချစ်ပရိသတ်တွေချက်စီချစ်ညီကိုတွေအားလုံးကို CBTV YouTube Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဆိုတော့ကြောင့်နေနဲ့ဒီကနေ့ဗီဒီယိုလေးထဲမှာကတော့ဒါဒီကနေ့ညမြန်မာစံတော်ချိန်8နာရီခွဲမှာရှင်းပြန်ကစားဖို့ရှိနေတဲ့ဒါချက်စီသင်းနဲ့စောင့်အတန်သင်းတို့ရဲ့ပွဲစဉ်အတွက်ပွဲကြိုသုံးသက်ချက်အချက်လက်လေးတွေကိုတင်ဆက်ပေးချင်တာပဲဖြစ်ပါတယ်ဆိုတော့ဒီတစ်ခေါက်ကျွန်တော်တို့တွေ့တဲ့အသင်းကစောင့်အတန်ဖြစ်တယ်saturation ကလည်းအတိုင်းအတာတစ်ခုဒီကွာဟာတဲ့ position ဒီမှာယက်တည်နေတဲ့အသင်းတွေဆိုပေမဲ့ကျွန်တော်အရင်လိုတော့အများကြီး Chelsea အသင်းကိုတစ်ပေးပြီးတော့ဒါပြောဖို့အတွက်ကတော့ခက်ခဲတယ်ဗျအားလုံးသိတဲ့အတိုင်းပဲနောက်ဆုံးကစားခဲ့တဲ့ပွဲစဉ်တွေကိုကြည့်ချင်းအားဖြင့် Chelsea အသင်းကလည်း struggle ဖြစ်နေတဲ့အသင်းပဲဆိုတော့ကိုယ်အသင်းချောင်းကိုလည်းကိုယ်အနေနဲ့ဒါဟိုဘယ်လိုခေါ်မလဲနည်းနည်းတော့ level တစ်ခုအောက်ကိုထားပြီးတော့ဒါကျွန်တော်ပြောရမယ့်အနေထားဖြစ်နေတယ်ပေါ့နော်ဆိုတော့ကျွန်တော်ဒီကနေ့ညအရှိခွဲမှာကံမှာဖြစ်တယ် Chelsea ရဲ့ saturation ကိုအရင်ကြည့်ရင်တော့အဲ Brentford ကိုရှုံးတဲ့ပွဲစဉ်ရယ် Real Madrid အသင်းကိုရှုံးတဲ့ပွဲစဉ်တွေမှာတကယ်ကို under performance ဖြစ်နေတဲ့အပိုင်းတွေအထူးသဖြင့်ကျွန်တော်တို့အသင်းရဲ့အတီးကကျွန်တော်တို့အရေးပါတဲ့အစိတ်ပိုင်းနှစ်ခုဆိုတာ၃ခုပေါ့နော်ခွဲခြားမိပြောမယ်ဆိုလို့ရှိရင်ကွင်းလေခံစစ်နောက်ကျွန်တော်တို့ရဲ့ကိုယ်တမ saturation တွေမှာတော်တော်လေးကို struggle ဖြစ်နေတာဒီအများကြီးကိုကျွန်တော်တို့တွေ့မြင်နေရတယ်။ကွင်းလက်ပိုင်းမှာ power ကတော်တော်လေးအားကျနေတယ်။အခုကဂျော်ဂျင်းညိုအန်ဂိုလိုကန်ဒီတွဲရင်လည်းအဆင်မပြေတဲ့အနေအထားတစ်ခုမှရောက်နေတယ်။ Kovacic ပါလာတော့လည်း Kovacic တယောက်ကတော့တော်တော်လေးယုံပေမဲ့အဲကွင်းလက်ကအဆင်မပြေဘူးဗျာ။စုံလိုက်ယုံအားတွေကိုကျွန်တော်တို့မတွေ့ရတဲ့အခါမှာနည်းနည်းလေးဝင်ပြီးတဲ့အပိုင်းတွေရှိတယ်။အဲ့ဒီအခါကျတော့တစ်ဖက်ကကျွန်တော်တို့ခန်းစစ်ကလည်းဒီလိုပဲဆေးဗာရူရီကခရစ်စတာဆန်ကတော့တော်တော်လေးရီမက်ထွေအသင်းရဲ့ပွဲစဉ်မှာရုပ်ပြက်ခဲ့တယ်။ဆိုတော့ချာလာဘာကိုပဲကျွန်တော်တို့ပြန်သုံးမလားဒီအနေထားရှိတယ်။ဒါပေမဲ့ခန်းစစ်ကလည်း struggle ဖြစ်နေတယ်။ဒီအခုဆေးဗာနဲ့ရူဒီဂါကိုတိုင်ကို Brentford အသင်းရဲ့ပွဲစဉ်မှာ possession တွေထပ်နေတာတွေ timing တွေမညီတာတွေကိုကျွန်တော်တို့တွေ့ရတယ်။နည်းနည်းလေးကြောင်ပြောက်နေတဲ့အပိုင်းလေးတွေကျွန်တော်တို့တွေ့ရတယ်ပေါ့လေ။ဆိုတော့အဲ့ဒီချက်ကလည်းကျွန်တော်တို့ကမေးခွန်းထုတ်เสียအနေထားတစ်ခုကိုရောက်လာတာကိုဖြစ်တယ်။ဆိုတော့သူများတွေပြောကြသလိုအသင်းပိုင်ရှင်ကိစ္စတွေကပဲချက်စီတင်းရဲ့ကစားသမားတွေရဲ့ mentality အပေါ်မှာတက်ရောက်မှုတွေရှိနေသလားဆိုတော့ဘလို့အကြောင်းရင်းတွေအကြောင်းဆိုတာကတော့ကစားသမားတွေကိုယ်တိုင်ပဲတိတိကျကျသိမှာဖြစ်ပေမဲ့ကျွန်တော်တို့တည်တည်ချာချာသိတာတခုကတော့တေချာပေါက်ချက်စီကစားသမားတွေရဲ့စိတ်တပိုင်းဆိုင်ရာကတော်တော်လေးတိတိကျကျကျဆင်းပြီးတော့လုံးဝအရင်လိုပုံစံမျိုးမဟုတ်တာကတော့ကျွန်တော်တို့ပေါ်လွင်နေတယ်အဲ့ဒီမှာကျွန်တော်တို့ခုနပြောလို့ကိုယ်သမားအနေနဲ့ကလည်းဒီတိုင်းပဲအဒရာမန်ဒီသည်တော်တော်လေးဒီနောက်ပိုင်းမှာအမားများတယ်ဗောနော်တူခဲကိုတိုင်းလည်းပြောခဲ့ပါတယ်အဒရာမန်ဒီဟာဟိုးအစကလေးကတော့အမားယွင်းလုံးဝကင်းစင်နေကိုသမားတယောက်မဟုတ်ဘူးလို့တော့မနေ့က press conference မှာတူခဲလည်းပြောခဲ့တယ်ဆိုတော့အဲ့လိုအချက်လက်တွေကြောင့် Chelsea သည်တော်တော်လေးအနေထားကမကောင်းဘူးဗျာဆိုတော့တိုက်စစ်ဘလောက်ကောင်းကောင်းခန်းစစ်ကအပေါက်ကြီးနေဆိုလို့ရှိရင်ဒါ front lambert ကြာဆုံးခဲ့တဲ့အတိတ်ကအကြောင်းရင်းကဒါပဲဖရန်လမ်ဘတ်လက်ထက်မှာတိုက်စစ်အရန်ကောင်းနေဒါပေမဲ့ခန်စစ်ကပလိုင်းပေါင်းနဲ့ဖားကောက်နေရတဲ့အနေအထားမျိုးမှာနောက်ဆုံးသူစတိခံခဲ့ရတယ်ဘလို့မှအသင်းဒီနလန်မထူဘူးဆိုတော့တူခဲလက်ထက်မှာအကောင်းဆုံးပြုပြင်နိုင်ခဲ့တာဒီချက်စီသင်းရဲ့ခန်စစ်ခန်စစ်ပဲအဓိကကွင်းလက်ထက်ပို့ပြီးတော့ခန်စစ်ဒီပို့ပြီးတော့ကျစ်လစ်တဲ့အဲဝင်းဘတ်တွေရဲ့ saturation ကနေတိုက်စစ်ခန်စစ် balance မြောက်အောင်လုပ်နိုင်တယ်တိုက်စစ်စင်းတဲ့ခါမှာဝင်းဘတ်တွေဒီ midfielder ဖြစ်ပြီးတော့ခန်စစ်မှာဒါကျွန်တော်တို့နောက်ကကစားသမားတွေ defender တွေပြန်ဖြစ်တယ်ပေါ့လေဒါပေမဲ့လည်းအခုချိန်မှာကဒီဘန်ချီဝဲကလည်း available မဖြစ် regain ကလည်းဒဏ်ရာပြဿနာကစခတ်စိတ်စိတ်ဖြစ်နေတဲ့အခါမှာ Chelsea သင်းရဲ့ဒီ win တွေကနေပြီးတော့ prime back ကိုဖိအားပေးတဲ့အခန်းကဏ္ဍကလည်းတော်တော်လေးရော့ကျလာတဲ့အပိုင်းတွေတော့ရှိတယ်ပေါ့လေဒါပေမဲ့ခုနပြောလိုပဲ Tyson က Kai Havertz တို့ Hakimzia တို့ Christian Pulisic တို့ကလည်းခြေရသိပ်မမှန်ဘူးအဲ့လိုပဲပြောရမှာ Kai Havertz ကတော့မဆိုးပါဘူးကျွန်တော် Kai Havertz ကိုတော့တော်တော်လေးသဘောကျမိတယ်အဲသူဒီအခုချိန်ကြီး straight ပဲ straight ball ဖြစ်နေတော့မယ်အဲလက်ရှိတိုက်စစ်မှုနေရာတော့သူကတော်တော်လေးအဆင်ပြေတာမခုနကပြောလို့ Christian Pulisic ဆိုရင်ဗျာကျွန်တော်တို့ဒီ international break မတိုင်ခင်ပွဲစဉ်အချို့မှာတော်တော်ကောင်းတယ်နိုင်ငံပွဲစဉ်တွေမှာလည်းတော်တော်ကောင်းတယ်ဒါပေမဲ့အဲဒီနောက်ပိုင်းပွဲစဉ်အထူးသဖြင့်ဒီ Real Madrid နဲ့ပွဲစဉ်ပါလို့ပါမှန်းတော့မသိဆိုတော့အဲ့လိုမျိုးခြေတွေကမမှန်ခြေတွေကမမှန်မစွန်ပေါင်းဆိုတော့ကြာတော့လေဟို straight ball မဖြစ်ဘူးခြေစွမ်းကအခုကောင်းလိုက်အခုမကောင်းလိုက်ဆိုတော့အဲ့လိုမျိုးဖြစ်နေတယ်အဲ zero ကလည်းအဲကျွန်တော်တို့ဟို cross တွေအဓိကသူ့ရဲ့ pass တွေကကောင်းပေမဲ့ဟိုပွဲအဖြစ်ကိုလုံးဝပြောင်းလဲပေးနိုင်တဲ့ player မျိုးတော့လည်းမဟုတ်ပြန်ဆိုတော့ Chelsea ဒီအာပေါင်တန်းတရာလောက်အကုန်ကြခံပြီးခေါ်ထားတဲ့ Romelu Lukaku ဟာလည်း
ကျွန်တော်တို့အားလုံးဒီထင်းသောအာမကိုရအောင်ဖြစ်နေဆိုတော့ကြမယ်ကြတော့လေချက်စီးတဲ့အဆုံလိုက်ကြီးကြတဲ့အနေအထားမျိုးရှိတယ်ဆိုတော့စောင့်တန်းတဲ့နဲ့ပွဲစဉ်မှာဒါတွေကထဲသွင်းစဉ်းစားထားရမယ်ဟိုအချက်တွေဖြစ်တယ်လို့ကျွန်တော်ကတော့ယုံကြည်တယ်ပေါ့နော်ဆိုတော့သူများရဲ့အိမ်ငွေကိုလည်းတွားကြရမယ်ကိုအိမ်ငွေမှာနှစ်ပွဲဆက်ဒါပေးကိုက9ကိုထိရှိခဲ့တဲ့အထိတော်တော်လေးဆိုးဆိုးရွားရွားဖြစ်ထားတဲ့နောက်တန်းကိုအကောင်းဆုံးပြင်ဆင်မှပဲစောင့်တန်းတဲ့ပွဲစဉ်မှာအဆင်ပြေလိမ့်မယ်လို့ကျွန်တော်ထင်တယ်တစ်ချက်ကျွန်တော်တို့စောင့်တန်းတဲ့ချက်စီးတို့ရဲ့ဟတ်တူခတ်ကိုကြည့်ရင်တော့ချက်စီးဒီနောက်ဆုံးကစားထားတဲ့ပွဲစဉ်တွေမှာတော့စောင့်တန်းတဲ့ကိုအသာစီရယူထားနိုင်တာကိုတော့တွေ့ရတယ်ဟတ်တူဟတ်အရာလဲနိုင်ပွဲကချက်စီးတင်းကပဲစောင့်တန်းတဲ့ကိုများတယ်ဒါပေမဲ့စောင့်တန်းဒီချက်စီးတင်းကိုမထင်ရင်မထင်သလိုတော့တုတ်ပြန်နိုင်တဲ့အသေးနှသေးဖြစ်တယ်ဆိုတော့ကစားခဲ့တဲ့ပွဲတင်ကိုပြန်ကြည့်လို့ရှိရင်တော်တော်လေးခက်ခက်ခဲခဲကစားခဲ့ရတာဖြစ်တယ်သူတို့ရဲ့အသေးကောင်းဆုံးထုတ်ခံရတာတွေဘာတွေကြောင့်သာလဲချက်စီးတင်းစီတွင်းကိုယ်တွေမြိုင်သွားတဲ့အပိုင်းတွေရှိပေမဲ့စောင့်တန်းကိုနိုင်ခဲ့တယ်ဆိုတာဒီမှန်ပေမဲ့ကစားတဲ့အခါမှာတော့ဘယ်တော့မှ easy going ဖြစ်ခဲ့တဲ့အသင်းတင်းတော့မဟုတ်ခဲ့ဘူးစောင့်တန်းဒီချက်စီးတင်းနဲ့တွေ့ရင်အတိုင်းအတာတစ်ခုတီတစ်ခုခုတော့ပြန်ပြီးလုံပြနိုင်တဲ့အသင်းတင်းဖြစ်တယ်ဆိုတာကိုကျွန်တော်တို့အနေနဲ့ထည့်ထွက်ထားဖို့ကောင်းတယ်ပြီးရင်သူတို့မှဒီအားကိုလောက်တဲ့ player မျိုးတွေလည်းရှိတယ်ဟဆန်ဟုကိုယ်တိုင်လည်းမနေ့က press conference မှာဒီChelsea တင်းနဲ့တွေ့ဆုံမဲ့အပေါ်မှာသူတို့အနေနဲ့အရန်ကြီးစိုးရိမ်မှုမရှိတဲ့အကြောင်းကိုပြောထားတယ် Chelsea တင်းဒီလက်ရှိချိန်မှာဒီအသင်းပိုင်ရှင်ကိစ္စနဲ့ပတ်သက်ပြီးတော့သူတို့ရဲ့ဒီစွိုင်းဆောင်ရည်အပေါ်မှာ effect ဖြစ်သေးသလားဆိုတဲ့မေးခွန်းအပေါ်မှာလည်း Hassan Hu ကတော့ effect မဖြစ်နိုင်ဘူးပါညာဆိုပြီးတော့ပြန်ဖြေထားတယ်ဒါပေမဲ့သူတို့ Chelsea တင်းဒီအကောင်းဆုံးအသင်းတင်းဆိုတာကိုသူတို့ယုံကြည်တယ်ဒါပေမဲ့လည်းသူတို့ဟာအဲ့လိုမျိုးအသင်းကိုအကောင်းဆုံးရင်ဆိုင်သွားနိုင်လိမ့်မယ်လို့လည်းဒါကြုံကြည်ကြောင်းဒါဟာဆန်ဟုကလည်းပြောထားတာရှိတယ်ပေါ့လေဆိုတဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့ဒါစောင့်တန်းအသေးနဲ့တွေ့မဲ့ပွဲစဉ်ဟာတော်တော်လေးရင်ခုန်စိတ်လှုပ်ရှားပွေရာကောင်းတဲ့ပွဲစဉ်တစ်ပွဲဖြစ်လာဖို့အတွက်တော့ရှိနေတာပဲဖြစ်တယ်ခုနကပြောသလိုကျွန်တော်ရဲ့ဒီအဓိကတိုက်စစ်မှုဖြစ်တဲ့လူကာကူရောဟာကမ်ဇီယက်တို့ကလည်းဒိုင်းယာဆက်ချူရေးရှင်းကြောင်းပါဝင်နိုင်မွေရှိမရှိဆိုတာကမကြေရမသေးချာမှုတွေရှိနေတယ်တခုပြန်ကြည့်ရမှာစောင့်တန်းအသေးကလည်းဒီနောက်ဆုံးကစားထားတဲ့ပွဲစဉ်တွေမှာတော်တော်လေးရလက်မကောင်းဘူးဗျnowis နဲ့ကစားခဲ့တဲ့ပွဲစဉ်နောက်ပိုင်းပွဲစဉ်တွေမှာဆိုလို့ရှိရင်သူဒီတော်တော်လေးရှုံးပွဲတွေများနေတာကိုကျွန်တော်တို့တွေ့ရမယ်နောက်ဆုံးကစားတဲ့ပွဲစဉ်မှာဆိုတရေအဲ့လိုမျိုးပေါ့ဒါတန်းစင်းစုံထဲမှာရှိနေတဲ့ Watford ကိုတောင်မှရှုံးနေထားတယ်ဆိုတဲ့ saturation တွေလည်းရှိတယ်ဒီ FA quarter final ဒီပါလီမှာဆိုလို့ရှိရင်ဒါ Manchester City တင်းကိုရှုံးတာတွေပါလီပေါ့ဆိုတဲ့ဖြစ်သူကလည်းသူ struggle နဲ့သူရှိနေတဲ့အသင်းတစ်သင်းတော့ဖြစ်တယ်ဒါပေမဲ့ Chelsea ဒီနောက်ဆုံးပြထားတဲ့ recent form တွေအရတော့အရန်ကြီးတော့ကျွန်တော်အနေနဲ့မယုံရဲတဲ့အနေထားတစ်ခုမှရှိပါတယ်ဆိုတော့ 2K နဲ့အတင်းသားတွေအနေနဲ့အကောင်းဆုံးပြန်လာနိုင်မလားဆိုတာကိုစောင့်ကြည့်သွားမယ်ပွဲစဉ်တစ်ပွဲဖြစ်တယ်ဒီပွဲစဉ်မှာပါခြေကျော်လက်ကျော်ဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့ချက်စီးတင်းကတော်တော်လေးယုံကန်သွားရနိုင်တဲ့အကြံပွဲစဉ်တွေကိုတော်တော်လေးယုံကန်သွားရနိုင်တဲ့အနေထားမျိုးရှိတယ်ဒါကိုအတင်းသားတွေအနေနဲ့လည်းကောင်းကောင်းသဘောပေါက်နိုင်လိမ့်မယ်လို့တော့ကျွန်တော်အနေနဲ့ယုံကြည်ထားပါတယ်ဆိုတော့ကျွန်တော်တို့ဒီည7နာရီခွဲမှာရှင်မြန်ကစားကြမှာဖြစ်ပါတယ်ဆိုတော့ပရိသတ်တွေအားလုံးအတူတကွကျွန်တော်တို့တွေအားပေးကြမယ်ဆိုတော့လက်ရှိဒီပွဲစဉ်အပေါ်မှာတော့ခုနပြောတဲ့အချက်လက်လေးတွေကိုသတိထားပြီးတော့ကျွန်တော်တို့စောင့်ကြည့်သွားရလိမ့်မယ်လို့တော့ထင်ပါတယ်ကျွန်တော်ပြောသလိုပဲအစင်းတစ်ခုတော့အောက်ချပြီးတော့ကျွန်တော်တို့တွေသုံးသက်ရမယ့်အနေအထားမျိုးဖြစ်ပြီးတော့ချက်စီးတဲ့အနေနဲ့လုံးဝအရင်လိုမျိုးကျွန်တော်အနေနဲ့ပြောရမှာတော့နည်းနည်းလေးဟိုရှက်လာတယ်ဗျာဟို real နဲ့ပွဲမှာရော Brentford အတင်းနဲ့ပွဲစဉ်မှာရောကိုယ့်အတင်းကိုကိုယ်အရန်ယုံကြည်ခဲ့တယ်လုံးဝ Brentford ဆိုလို့ရှိရင်နိုင်ကိုနိုင်လိမ့်မယ်လို့ယုံကြည်ခဲ့တယ် Brentford ဆိုလည်းတကယ်တော့တိုင်ပတ်နေတာပဲအဲအကြောင်းပြောတာလေစောင့်တန်လည်းတိုင်ပတ်နေတယ်ဆိုပေမဲ့ပြောလိုက်ပြောလို့မရတော့ဘူးကိုအသေးသည်အချိန်တွေကတစ်မျိုးတစ်ပုံပြောင်းလဲသွားပြီ Real Madrid အသင်းနဲ့ပွဲစဉ်မှာလည်းကျွန်တော်ဆိုရင်လုံးဝ Real Madrid အသင်းကိုဘာမှရှင်းစရာမလိုဘူးဆိုပြီးအမြဲတမ်းကျွန်တော်ယုံကြည်ချက်အပြည့်နဲ့ခင်ဗျားတို့ပြောခဲ့တာဒါကျွန်တော်ကိုအမြဲတမ်းကြည့်ရှုအားပေးနေတဲ့ပရိသတ်တွေဆိုသိမှာပါဒါပေမဲ့ဒီပွဲစဉ်မှာတော့ကျွန်တော်အနေနဲ့အရင်ကြီးမယုံရဲပါဘူးတိုးတိုးလည်းအကောင်းဆုံးတော့မျှော်လင့်ထားပါတယ်ဆိုတော့ပြိသက်တွေနေနေကရောဒီကနေ့ညမှာကစားမယ့်စောက်တန်တင်းနဲ့ချက်စီတင်းတို့ရဲ့ပွဲစဉ်တွေကကိုယ့်ရဲ့အမြင်တွေကဘယ်လိုရှိလဲဆိုတော့ကိုအောက်က comment လေးထဲမှာမျှဝေပေးခဲ့လို့ရပါတယ်ခင်ဗျာအားလုံးကိုကျေးဇူးများကြီးတင်ပါတယ် CBTV YouTube channel ကဒါမျိုးချက်စီတင်းတွေချက်စီကြောင်းတွေကိုအများအားတင်ဆက်ပေးနေလို့ကျွန်တော်ရဲ့ channel ကို like and subscribe လေးတွေပြုလုပ်ထားပေးကြဖို့အတွက်လည်းတောင်းဆိုရင်လည်းဒီ video ကိုဒီမှာပဲကျွန်တော်အနေနဲ့ရန်နာလိုက်ပါမယ်ခင်ဗျာအားလုံးကိုနောက်ထပ်ချက်စီတင်းတွေချက်စီကြောင်းတွေနဲ့ပြန်တွေ့ကြပါမယ် See you next video ပါခင်ဗျာ